အားလုံးပဲမင်္ဂလာပါဒါကတော့မရောက်တာကြာပြီဖြစ်တဲ့စမကျွန်းမြို့ဘိုးဘွားရိပ်သာကိုလာရောက်တာဖြစ်ပါတယ်ဒီဘိုးဘွားရိပ်သာကတော့ဒေါက်တာကျော်ထက်အောင်စမကျွန်းမြို့ဆေးရုံမှာတာဝန်ခံဆရာဝန်ဖြစ်တာဝန်ထမ်းဆောင်စဉ်ကဆရာရဲ့အိမ်မက်ဖြစ်တဲ့ဘိုးဘွားရိပ်သာကိုမရောက်ဖြစ်နေဒီဆောက်ချင်ပါတယ်ဆိုတာနဲ့မြို့မိမြို့ပါလေးနဲ့ပေါင်းပြီးဆိုလည်းမတွေ့ရတာကြာပေါ်ဒီဆောက်ခဲ့တာဖြစ်ပါတယ်အခုလက်ရှိမှာပြည်တဲ့ကျွန်တော်9ယောက်ရှိပါတယ်ကျွန်တော်ဒီဘိုးဘွားရိပ်သာကိုရန်ကုန်ကနေပြန်လေလာတော့ဖွားရည်နဲ့လည်းမတွေ့ရတာကြာလို့မုံလေးပေးရင်လိုက်ပြီးနှုတ်ဆက်တာပဲဖြစ်ပါတယ်ဒီကတော့ကျွန်တော်တို့ကော်မတီဝင်လူကြီးတွေရဲ့မြို့မိမြို့ဖလူကြီးတွေရဲ့ပုံတွေပဲဖြစ်ပါတယ်ခင်ဗျာရန်ကုန်သားကြီးရော့အဖွားတွေတယောက်တပူးလေးပြေးလေပေါ့မရောက်တာကြာလို့ဖွားတွေတယောက်ချင်းလိုက်နှုတ်ဆက်နေရတာညမလာဖြစ်တာပဲပြေးတယ်အဲ့နဲ့ပဲခုကရောက်တော့ဆိုပြီဆိုစင်ပြေတယ်မို့လားနေရထိုင်ရတာနေကောင်းကြတယ်မို့လားနေကောင်းပါလေဟိုဘာလုံးလုံးပြေဖို့လို့လားဒီဘာလို့လဲဘာမှမလို့ကြပြီဒီမားပြီးတယ်သူကပြလိုက်တယ်လားပြီးလိုက်နော်ပြီးလိုက်ဆရာလေးမှတ်မိလားကိုကြီးရဲ့ငါသားရဲ့ဘာထိုင်အောင်လေနေပါဆရာလေးရန်ကုန်သားဒီတိုင်းမဲပါပဲမဲပဲလို့မွေးကလေးကမဲတာဆိုတော့ပြူးမလာဘူးနေကောင်းတယ်မို့လားစင်ပြေးလားနေရတာဘိုင်းနေစနေတော့ဟုတ်ပါဟင်းကောင်းပါစားမရောက်တာလည်းကြာပြီလေဟုတ်တယ်အားကြောင့်ရောက်တော့ဆိုပြီးဟုတ်ဒါပေါ့ပူရရသည်က